ပြည်သက်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ ပလေးတက်ကြည့်ရှင်ခန်းစီသူဟာဖရီဖရိုင်လာ 24 ဆင်းဝင်စားပွဲသတင်းကြောင်းရများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်